မင်္ဂလာပါမင်္ဂလာပါဒီနေ့ဘယ်မောင်မီကသေးတယ်ဒါကြောင့်လဲလေဦးနောက်လို့နေဦးပေါ့ရင်ရောက်သွားကြမယ်မာရီပွင့်တဲ့ညာကိုဖြင်းရေပြမျိုးပြမောင်လို့နှောက်ကျဲမေဘဝကိုကိုယ်ငလုံးရရဲ့ရင်းနဲ့တဲ့ဒီရွာတို့တမျိုးတို့ချစ်လို့လဲတွေ့ရမည်တွေ့ကြပြီဆိုတော့လေအလုံးဝဝိုင်းလို့လားချစ်ကြမှာမလဲအတူတူမခွဲချင်တော့ရင်မောကိုနဲ့လိုက်ခဲ့မယ်လိုက်ခဲ့မယ်ချောင်းချင်းလေးမတော်မတော်လို့တမတော်နဲ့တယောက်ချင်းယုံကြည်ခွင့်မှအင်းတို့လင်္ကာမောက်စင်ဟာဒီသာစိတ်ချဲကိုယ်တွေလုံးလည်းမခွဲစိတ်ချရမယ်လုံးလည်းမခွဲဒီကြောင့်မြောက်ပြောက်ဖြစ်နေတယ်လားတောကြမယ်တောကြမယ်တောကြမယ်လုံးလည်းမလျောက်ခဲ我孤位你都压得心里背这个路的路是知道的你们最近几天吗的你们记得是有你的猫咪的地位大家来你无聊路没有抱怨要抓家门马里滚的你无亲谁家没有家猫路尿去တူတမျိုးတို့ချစ်လို့လေရင်းချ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 င်းဒီမေရောမရှိလေဆင်းမျိုးညာချင်းမောင်မီပါရေးပဲဒါကြောင့်လေမင်းတို့လုံးနှွေဦးပေါင်းရင်အရောက်သွားကြမယ်တမားရဲ့ပြင်းနေရာကိုဖြင်းဖေးပြမျိုးပြနေတဲ့မြောက်ချေသူကျုံမျက်နှာရှင်ကြည်မိခွေမှတွေ့ရမည်တွေ့ကြပြီဆိုတော့လေအလုံးမဝိုင်းလို့သာခြင်းမှာမလဲအတူတူမခွဲချင်တော့ရင်မောကိုနဲ့လိုက်ခဲ့မယ်လိုက်ခဲ့မယ်ချောင်းရင်းရဲ့နောက်တော့မချောင်းလို့သာမသွားနဲ့တယောက်ချင်းယုံကြည်နှံ့မှအိမ်မှုလိမ်မှမောက်ခြင်းဟာဒီကစိတ်ခဲမောင်လည်းကိုယ်တည်းမောင်လည်းမခွဲ